အားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ Channel Media ချန်နီယာနေပြီးတော့ပြန်လဲကြိုးစို့လိုက်ပါရနော်။ဒီနေ့မှဆိုရင်တော့မင်းငါးစက်တိုင်းမိပြားမြောက်ချင်းကိုခင်ရသူဒါမှမဟုတ်ရင်ရှင်ဖို့မယ်အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။မစသေးခင်မှာတော့ Facebook ပရိသတ်ဖြစ်မယ်ဆိုရင်တော့ Channel Media Channel ကို Like and Following နဲ့အားပေးသွားပါအောင်။ YouTube ပရိသတ်ဖြစ်ခဲ့မယ်ဆိုရင်တော့ Subscribe နဲ့အတူခေါင်းလောင်းလေးနဲ့ပေးဖို့တောင်းဆိုပါရစေ။ကျေးဇူးပါ။ဒါဆိုရင်တော့ဆက်လိုက်ပါတော့မယ်ရှင်။ရှမ်ပိုးမယ်လို့ဆိုလိုက်ပြီဆိုရင်မင်းဆက်ငါးသွဲရှမ်ပိုးမယ်နန်းလေတင့်တီသားဆိုတဲ့စာချုပ်တိုင်းမင်းငါးဆက်တိုင်းမိဖုရားမြောက်ခံကြရသူဖြစ်ကြောင်းကိုကြားဖို့ကြမှာပါရှမ်ပိုးမယ်ဟာမင်းကြီးစွာစောကဲရဲ့မြေတော်ဆက်တဲ့သူဖြစ်ပါတယ်ရှမ်ပိုးမယ်နဲ့ပထမဦးဆုံးလက်ဆက်ခဲ့တဲ့သူကအေဝဟန်တာဝရီ240စစ်ပွဲတွေကအေဝဘယင်မင်းကောင်ဖြစ်ပါတယ်ဘယင်မင်းကောင်ဟာဆိုရင်တော့ရှမ်ပိုးမယ်ရဲ့ဦးလေးတော်သူဖြစ်ပါတယ်ဘယင်မင်းကောင်ကွယ်လွန်ပြီးတော့နန်းတိုက်ခဲ့သူစင်ဖြူရှင်တိဟတ်သူကလေမိတွေးတော်ရှင်ဖို့မေကိုမိဖုရားချက်ပြီးတော့မြှောက်ပြမာတယ်။တိဟတ်သူပြီးရင်နောက်မင်းလာငယ်ကလေးကျေးတောင်ညိုမင်းနဲ့မုံညင်တို့တို့ဟာလေရှင်ဖို့မေကိုလက်ဆက်ပြီးမိဖုရားမြှောက်ကြပြမာတယ်။ပထမဦးဆုံးဘယင်မင်းကောင်နဲ့လက်ထပ်စဉ်ကရှင်ဖို့မေဟာအသက်18နှစ်18နှစ်လောက်ပဲရှိပါသေးတယ်။ဘယင်မင်းကောင်ဆိုတာကလေအဲ့ဒီအချိန်ကယာစာတရင်နဲ့စစ်ပြိုင်နေတဲ့သူပါ။ရှာစားတရစ်ကိုတိုက်ဖို့အတွက်အောက်မြင်မာပြည်ကိုစစ်ချီတဲ့အခါမှာမိဖုရားမင်းကြီးမင်းသားတွေကိုပါလိုက်ပါစေပါတယ်။အဲဒီစစ်ပွဲမှာဘယင်မင်းကောင်ရှုံးပြီးတော့တတ်ဆုပ်ခင်ရပါတယ်။အပြေးလွှားဆုပ်တဲ့အချိန်မှာရှင်ဘိုးမေဟာစင်ဘော်ကနေပြုတ်ကျပြီးတော့ကျန်ခဲ့ပါတယ်။နောက်ကလည်းဟန်တာဘရီတပ်တွေလိုက်ပြီးတော့တိုက်ခိုက်နေတာကြောင့်ရှင်ဘိုးမေဟာပုံအောင်နေခဲ့ပါတယ်။အချိန်တော်တော်ကြာတဲ့အခါမှာတော့နောက်ဆုံးကနေဆုံလာတဲ့ဘယင်ဆန်တော်ရဲမြတ်စွာကိုတွေ့တဲ့အခါမှာအော်ဟစ်အကူကြီးတောင်းပါလေဒီချိန်မှာပဲစင်ဘော်ကစင်ခဲ့တာငါတော့ဘေးရောက်ပြီမင်းတရီထားပါဒီလိုစင်ဦးစီးကိုပြောလိုက်ပါလေအကြောင်းကတော့မိဖုရားကိုမကယ်ခဲ့လို့ဘယင်တည်သွားရင်လည်းအတိုက်ခံရမယ်ကယ်သွားပြန်မှာကလည်းလမ်းခရီးမှာမိဖုရားနဲ့မတင်ငါဖြစ်ရင်လည်းအတိုက်ခံရမှာပဲဖြစ်ပါတယ်ဒီလိုနဲ့စင်ခဲရီဟာရှင်ဖို့မယ်ကိုကယ်ခဲ့ပါတယ်လန်ခီတဝက်မှာနားတဲ့အခါရှံဖို့မယ်ကိုလင်းစံပေါ်မှာအိပ်စေပြီးသူတို့ကတော့အောက်မှာပဲအိပ်ပါတယ်။ဘယင်မင်းကောင်ကတော့မိဖုရားတပါရှံပြီးတဲ့နောက်အဖမ်းခံရတဲ့တရင်ကိုကြားရပြီးရှံဖို့မယ်အကြောင်းကိုမကြားရတဲ့အတွက်ခေါင်းမီးတောင်းနေပါတယ်။ရှံဖို့မယ်ကိုစင်ကဲကယ်လာတာတွေ့တော့စစ်စေးမင်းမြန်ပြီးယုံကြည်တဲ့အတွက်စင်ကဲတွေကိုစုတွေချင်းမြန်လိုက်ပါတယ်။ဒါပေမဲ့ဘယင်မင်းကောင်ဟာဥတိုတတ်သူဖြစ်လို့မကြာခဏအဲ့ဒီအကြောင်းကိုမေးပါတယ်။မေးတိုင်းလဲရှံဖို့မေကဘာမှမဖြစ်ခဲ့တဲ့အကြောင်းကိုဖြေပါတယ်။ဒီနေ့မှာတော့ရှံဖို့မေဟာဘယင်းနဲ့တူထိုင်နေစဉ်ကွန်တီညက်ရကနေကိုညက်ကလက်ကိုထိတဲ့အခါမှာ"ဦးစင်ကဲကဲပါ"ဒီလိုရောင်မိတဲ့အခါမှာပဲချက်ချင်းပဲစင်ကဲကိုတတ်စေခဲ့ပါတယ်။တအူးစပိုင်စနေအောင်မှာအပြစ်မရှိတဲ့စင်ကဲတေးသွားပါတယ်။တို့ကြောင့်စင်ကဲတရားတယ်ဆိုပြီးတော့ရှံဖို့မေဟာမြေပေါ်မှာအိန္ဒြေပြက်လောက်အောင်လို့လူးလဲပြီးတော့ငိုတယ်လို့ရာဇာတရိတ်အရေးတော်ပုံကျမ်းမှာရေးထားပါတယ်။ဒီလိုနဲ့ရှံဖို့မေဟာဘယင်မင်းကောင်ရဲ့မိဖုရားဖြစ်နေနှစ်ပေါင်း20ကျော်နေခဲ့ပါတယ်။မင်းကောင်ကွယ်လွန်တဲ့အခါမှာတိဟတူနန်းတက်ခဲ့ပြီးမိတွေးတော်ရှံဖို့မေကိုမိဖုရားထပ်ပြီးတော့မြှောက်ပြပါတယ်။နန်းတက်လေးနှစ်အရောက်မှာစစ်ပွဲအတွင်းကြာဆုံးခဲ့ပါတယ်။တိဟတူပြည့်ရနောက်မှာတားတော်မင်းလာငယ်နန်းတက်ပါတယ်။မင်းလာငယ်ရဲ့အသက်က6နှစ်သာရှိပါသေးတယ်။မူမတ်တွေကနန်းတင်ပြီးဘယင်လောက်ခိုင်းတဲ့အတွက်ဘယင်ဖြစ်ခဲ့ကရှံဖို့မေဟာထုံးစံတိုင်းမိဖုရားဖြစ်လာပြန်ပါတယ်။မင်းလာငယ်ကလည်းနန်းသက်3လမှာပဲအစိမ့်မိပြီးတော့ကွယ်လွန်ခဲ့ပြန်ပါတယ်။ရှံဖို့မေဟာကလေးကျိတောင်ညိုကိုခေါ်ယူမင်းလာငယ်ကိုအစိမ့်ခတ်ခဲ့တယ်လို့ဆိုတယ်။မင်းလာငယ်ရဲ့နောက်မှာတက်လာတဲ့သူကတော့ကလေးကျိတောင်ညိုဖြစ်ပါတယ်။သူဟာရှံဖို့မေရဲ့ငယ်ချက်ပဲဖြစ်ပါတယ်။သူကလေနန်းတက်ခုနှစ်လရောက်မှမုံညင်တို့လာရောက်တိုက်ခိုက်တာကြောင့်ရခိုင်ဘက်ကိုစုပ်ပြေးခဲ့ရတယ်။လမ်းမှာပဲမနာမကျန်းဖြစ်ပြီးတော့ကွယ်လွန်ခဲ့တယ်။ဒီနောက်မှာတော့ရှံဖို့မေဟာအင်းဝကိုပြန်တော့ပဲနဲ့ရွှေဆက်တော်အရမ်းမှာတက်ချပြီးတော့နေခဲ့တယ်။မုံညင်တို့ကရှံဖို့မေကိုတခန်းတနားနဲ့ခေါ်ယူစေခဲ့ပါတယ်။ရှံဖို့မေရောက်လာတဲ့အခါမှာမုံညင်တို့ကပလေးစိတ်ကိုစဉ်ကြိုကျမ်းမာပါစားလို့မေးတဲ့အခါရှံဖို့မေကကြုံစော်နန်းနဲ့ဆိုပြီးညံ့နာလွှဲပါတယ်။မုံညံသူတို့ကိုကျုံးလို့ပြောရတဲ့အကြောင်းကရှိပါတယ်။မုံညံသူတို့ဟာလေအနက်40စစ်ပွဲအတွင်းကနမဲကျော်စစ်သူကြီးတယောက်ဖြစ်ခဲ့ပါတယ်။ပန်းကျော်ချောင်းမှာတစ္ဆာပြူရင်းနဲ့လာကုန်းအိမ်ကိုတစ္ဆာမှန်တလို့လို့မေးခဲ့တဲ့သူဟာမုံညံသူတို့ပါ။
ဒါပေမဲ့သူဟာဘယင်မင်းကောင်ရဲ့တာမန်ဆက်သားကနေစတုကြီးဖြစ်လာခဲ့တဲ့သူမလို့မိဖုရားဖြစ်တဲ့ရှမ်ဘိုမေကကျွန်းလို့ခေါ်လိုက်တာဖြစ်ပါတယ်။တဘောရာပြေးသွားတဲ့ဘယင်ဖြစ်တာကြောင့်မုံညင်သူတို့ဟာရှမ်ဘိုမေကိုအပြစ်မယူခဲ့ဘဲနဲ့နန်းတော်တွင်မှာပဲအိတ်ဆောင်တစ်ဆောင်စောက်ပြီးတော့နေစေခဲ့ပါတော့တယ်ရှင်။ရှမ်ဘိုးပဲလက်ဆက်ခဲ့ရတဲ့သူတွေကတော့ဘယင်မင်းကောင်နောက်ပိုင်းဘယင်တွေရဲ့နန်းသက်တူခြင်းနန်းတွေရဲ့ရှောက်ထွေးခြင်းတွေကြောင့်ပဲဖြစ်ပါတယ်။ရှမ်ဘိုးမေကရုပ်ချောပေမဲ့မာနာကြီးတဲ့သူမောက်မာတဲ့သူဖြစ်နေတမိုင်းစရာတွေကသတ်မှတ်ထားပါတယ်။ဒါတွေကတော့မင်းကားစတိုင်လက်ဆက်ခဲ့သူရှမ်ဘိုးမေရဲ့အကြောင်းတွေပဲဖြစ်ပါတယ်ရှင်။နောက်တစ်ခါတွေ့ရဲ့ Channel Media Channel မှာဆိုရင်လေပရိသတ်တွေစတဲ့သက်စိတ်ဝင်စားစေမယ့်အကြောင်းအရာတွေကိုဆက်လက်ရွေးချယ်ထောင်းလိုက်တင်ဆက်ပေးသွားပါအောင်ရှင်။ချက်ခင်ပေးလို့ကျေးဇူးပါ။နောက်တစ်ခါမှပြန်လည်ဆောင်ပြေးကြပါဦး။